မင်္ဂလာပါဒုခိ channel မှာကြိုဆိုပါရစေကျွန်တော်တို့ရဲ့ channel ဟာစိတ်ဝင်စားစရာပြည်တွင်းနဲ့နိုင်ငံတကာသတင်းဆောင်ပါးများကိုနေ့စဉ်တင်ဆက်ပေးမှာမို့စိတ်ဝင်စားရဆိုရင် subscribe လေးနှိပ်ပြီးဘေးနားကခေါင်းပေါင်းလေးကိုတီးခဲ့ပေးပါအောင်ခင်ဗျာမြန်မာပြည်ရဲ့လုပ်ငန်းကဏ္ဍဆောင်မှာနေရာယူထားကြတဲ့ချမ်းသာကြွယ်ဝသူထိတ်သီးခရိုနီကြီးများကိုကြည့်လျင်စစ်တပ်နဲ့ကင်းခဲ့သည်ဆိုသောသူကမရှိသလောက်ရှာပါတယ်အာဏာသိမ်းမှုများနဲ့စစ်အုပ်ချုပ်ရေးတတန်းကြာရှည်ခဲ့တဲ့နိုင်ငံမှာအာဏာရှိသူစစ်တပ်နဲ့ပေါင်းကစီးပွားရှာတဲ့အလေထားကစီးပွားရေးပုံစံတစ်ခုအဖြစ်ပင်ရှိလာခဲ့ပါတယ်။ထိုစီးပွားရေးပုံစံနဲ့ပင်ခရိုနီများကစစ်တပ်နဲ့ပေါင်းကနိုင်ငံတည်ရန်ဇာတာများကိုတူဖော်ထုတ်လုပ်ရောင်းချခဲ့ကြပါတယ်။အထူးသဖြင့်ကြောက်စိမ့်တဲ့အဖိုးတန်တပ်တူဖော်ရေးတစ်ထုတ်လုပ်ရေးတို့မှာစစ်တပ်ထံမှအခွင့်အလမ်းများရကထုတ်လုပ်ရောင်းချခဲ့ကြတဲ့ကဲ့သို့ရေနံနဲ့သဘာဝတန်းဝင်တူဖော်ရေးလျှက်စစ်ထုတ်လုပ်ရေးတို့မှာလည်းစစ်တပ်ထံချဉ်ကပ်ခါနိုင်ငံခြားကုမ္ပဏီများနဲ့ပူးပေါင်းလုပ်ကိုင်ခွင့်များရရှိခဲ့ကြပါတယ်။ထိုတည်ရန်ဇာတာများသာမကနိုင်ငံတွင်းအမျက်ဆုံးများသောလုပ်ငန်းကဏ္ဍအစုံမှာလည်းခရိုနီများကခြေလှယ်နေရာယူလုပ်ကိုင်ကြပါတယ်ဆက်သုံးစီလုပ်ငန်းစားအုံးစီလုပ်ငန်းပန်းလုပ်ငန်းစိတ်ကန်းဝန်ဆောင်မှုဆက်သွယ်ရေးဝန်ဆောင်မှုစောက်လုပ်ရေးစတဲ့ကဏ္ဍများမှာမြန်မာထိပ်သီးခရိုနီလူအုပ်စုတစုကကြီးစိုးခြေလှယ်ခွင့်ရထားကြပါတယ်ထို့သောစစ်တပ်နှင့်ပေါင်းကလုပ်ကိုင်ခွင့်များရရှိခဲ့ကြတဲ့ခရိုနီများအကြောင်းမှာခရိုနီများရဲ့ထိပ်သီးလို့ပြော၍ရတဲ့ကိုကံတတိကြီးတို့ရှိပါတယ်သူဟာလန်းစိတ်ကန်းလေးစိတ်အစုံမြန်မာပြည်ရဲ့လုပ်ငန်းစုံမှာထိန်းချုပ်လုပ်ကိုင်ခွင့်ရထားတဲ့အေရှာဝေါ်ကုမ္ပဏီရဲ့ပိုင်ရှင်ဦးထုံးမြင့်နိုင်ခေါ်လော်ဘင်ကျုံးခေါ်စတီဗင်လော်ဖြစ်ပါတယ်။အေရှာဝေါ်ကုမ္ပဏီနဲ့ပိုင်ရှင်ဦးထုံးမြင့်နိုင်ရဲ့လုပ်ပိုင်ခွင့်အကြောင်းများကိုပြောကြမည်ဆိုလျင်အေရှာဝေါ်ကုမ္ပဏီရဲ့မြစ်ဖြားခံရကိုကန့် Export Import and Construction Company Limited နဲ့ထိုကုမ္ပဏီကိုတည်ထောင်တဲ့ဦးထုံးမြင့်နိုင်ရဲ့ဖခင်ဦးလော်စစ်ဟန်တို့အကြောင်းကဆက်အာမှာဖြစ်ပါတယ်။1989ခုနှစ်အောက်တိုဘာလကိုကန့်တို့မြန်မာစစ်တပ်နဲ့ငင်းချမ်းရေးယူအပီ၈လအကြာမှာကိုကန့် Export Import and Construction Company Limited ကိုဦးလော်စစ်ဟန်ကတည်ထောင်ခဲ့ပြီးနောက်၃နှစ်အကြာ1992ခုနှစ်ဇွန်လမှာအေရှာဝေါ်ကုမ္ပဏီကိုတည်ထောင်ခဲ့ခြင်းဖြစ်ပါတယ်။ဗိမျှင်လိုတင်စားခံရတဲ့ဦးလော်စစ်ဟန်ကိုမြန်မာပြည်မြောက်ပိုင်းကိုကန့်ဒေသမှာ1935ခုနှစ်မှာတရုတ်မိသားစုကမွေးဖွားခဲ့ပါတယ်။ငယ်စဉ်ကကိုကန့်စော်ဘွားရန်ကျင်ဆိုင်နဲ့၎င်းရဲ့ညီမရန်ကျင်ရှုံးတို့ဖွင့်လှစ်ပေးခဲ့တဲ့စစ်တင်နာမှာတက်ရောက်ခဲ့ပါတယ်။အခြားသောထင်ပေါ်ကြော်စောသူများဖြစ်ကြတဲ့ကိုကန့်ကောင်းဆောင်ဥဖုံကြရှင်ဘိမျင်ဦးခွန်စာနဲ့မူရရာဇာဥလူကွယ်ရှိတို့တည်းလဲထိုစစ်တင်နာဆင်များဖြစ်ကြပါတယ်။1958နဲ့59ခုနှစ်များအတွင်းစော်ဘွားများကိုအာဏာစွန်ခိုင်းရမှာဖြစ်ပေါ်လာတဲ့ပုံကံမှုများရှိလာခြင်းတစ်ဖက်မှာလည်းဗမာပြည်ကွန်မြူနတီဘာကာပါနဲ့တိုက်ပွဲများရှိနေတဲ့ကာလဖြစ်တဲ့1960ပြည့်နှစ်မှာဘောကျောင်းနေဝင်ကပြည်သူ့ကာကွယ်ရေးအဖွဲ့များကိုဖွဲ့ပေးခဲ့ပါတယ်။ဥလော်စစ်ဟန်ကထိုကာကွယ်ရေးအဖွဲ့များအတွင်မှလာရှုံမြို့ခြေဆိုင်ကာကွယ်ရေးအဖွဲ့ခေါင်းဆောင်ဖြစ်လာခဲ့ပါတယ်။ထိုအချိန်ကဥခွန်စာဟာလွယ်မော်ခြေဆိုင်ကာကွယ်ရေးအဖွဲ့ခေါင်းဆောင်ဖြစ်ပါတယ်။ထိုကာကွယ်ရေးအဖွဲ့များဖွဲ့စည်းတဲ့အချိန်1960ပြည့်နှစ်မှာမြန်မာတရုတ်နယ်စပ်မှာကုမတန်တရုတ်ဖြူကျူးကျော်မှုများရှိနေသေးတဲ့ကဲ့သို့တစ်ဖက်မှာလည်းဘောကျောင်းနေဝင်ဟာတရုတ်ပြည်သို့သွား၍တရုတ်ကွန်မြူနစ်ပါတီနဲ့တွဲဆုံကတရုတ်မြန်မာနယ်နိမိတ်စည်းတက်မှတ်ချက်များပြန်လည်လှုပ်ဆောင်နေတဲ့ကာလလည်းဖြစ်ပါတယ်။တရုတ်ပြည်ကွန်မြူနစ်ပါတီခေါင်းဆောင်မော်စီတုံးကတရုတ်ပြည်သူတမရနိုင်ငံထူထောင်ကြောင်း1949ခုနှစ်အောက်တိုဘာလ1ရက်နေ့မှာကြေညာခဲ့ပြီးစစ်ရှုံးခဲ့သောကွန်မြူနတန်တပ်များနိုင်ငံတွင်းမှဆုတ်ခွာရှောင်တိန်ချရာမှာမြန်မာပြည်မှာကွန်မြူနတန်တရုတ်ဖြူကျူးကျော်မှုစခဲ့ခြင်းဖြစ်ပြီး1962ခုနှစ်မှာအဆုံးသတ်ခဲ့ပါတယ်။ထိုကာလ1960ပြည့်နှစ်မှာစကားကာကွယ်ရေးအဖွဲ့ခေါင်းဆောင်ဖြစ်လာခဲ့တဲ့ဦးလော်စစ်ဟန်ကဘေးရောင်းဝယ်မှုကိုလွတ်လပ်စွာလုပ်ကိုင်ခွင့်ရနိုင်ခဲ့ပြီးရွှေရီကန်ဒေသမှာ WHO Glyphosate ကိုအသုံးပြု၍ဘိမ်းဖြူဖြန့်ချိခဲ့ပါတယ်။ China White လို့လည်းခေါ်ဝေါ်တဲ့ WHO Glyphosate ဟာပထမအင်ဒိုချိုင်းနာစစ်ပွဲကာလများ1946နဲ့1954အတွင်းပေါ်ပေါက်ခဲ့ခြင်းဖြစ်ပြီးမူရင်းစတင်ထုတ်လုပ်တဲ့နိုင်ငံကတော့လာအိုနိုင်ငံပဲဖြစ်ပါတယ်။ထိုင်ဝမ်မှာဘိမ်းသက်ဆင်ချက်လုပ်သူများကိုခေါ်ယူကာတောထဲမှာဘိမ်းချက်လုပ်စေခဲ့ပြီးထိုင်ငါးဖမ်းလှေများကိုအဦးဆုံးငါကဟောင်ကောင်သို့ဘိမ်းများတင်ပို့ခဲ့သူမှလည်းဦးလော်စစ်ဟန်ပဲဖြစ်ပါတယ်။စစ်တပ်နဲ့တွဲကရရှိလာခဲ့တဲ့ကာကွယ်ရေးအဖွဲ့ခေါင်းဆောင်ဆိုတဲ့အာဏာအခွင့်အရေးတစ်ခုနဲ့အတူဘိမ်းအင်အားဝင်မှဦးလော်စစ်ဟန်ကတဖြည်းဖြည်းနာမည်ကြီးလာတဲ့ကဲ့သို့၎င်းရဲ့ကာကွယ်ရေးအဖွဲ့ဟာလည်းအင်အားကောင်းလာခဲ့ပါတယ်။သို့သောထို့သို့အားကောင်းလာတဲ့ကာကွယ်ရေးအဖွဲ့များကိုပြန်လည်ထိန်းချုပ်နိုင်ရန်ကြိုးပမ်းမှုကိုစစ်တပ်က1983ခုနှစ်မှာလှုပ်ဆောင်ခဲ့ပြီးထိုနှစ်အေဗီလာမှာလက်နက်များအခါစစ်တပ်နဲ့ပူးပေါင်းရေးညွှန်ကြားခဲ့ပါတယ်။ထုံညွန်ကြားချက်ကိုဦးလော်စစ်ဟန်ကလက်မခံခဲ့ပဲရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တံတော် SSPB SSA နဲ့ယာယီမဟာမိတ်ပြုကပူးပေါင်းသွားခဲ့ပါတယ်။ဘိန်းကုံကုမှုများနဲ့နာမည်ကျော်နေတဲ့ဦးလော်စစ်ဟန်သည်ထိုနှစ်1983ဩဂုတ်လမှာထိုင်းနိုင်ငံမှာအဖမ်းခံရပြီးမြန်မာနိုင်ငံသို့ပြန်လည်လွှဲပြောင်းခြင်းခံခဲ့ရပါတယ်။ထို့စဉ်က
တော်လိုင်းကောင်စီဥက္ကရာဗိုလ်ချုပ်ကြီးနေဝင်က၎င်းကိုဘင်းကုံကူမှုနဲ့မဟုတ်ဘဲနိုင်ငံတော်ပုံကံမှုနဲ့ထောင်ချခဲ့ပါတယ်။သို့သော၁၉၈၀ပြည့်နှစ်မှာအထွေထွေလူငယ်ချမ်းသာကွယ်နဲ့ဥလော်စစ်ဟန်ပြန်လည်လွတ်မြောက်ခဲ့ပါတယ်။၁၉၈၉ခုနှစ်ဘကပပုံကံမှုကဥလော်စစ်ဟန်မူရင်အင်ပါယာပြန်လည်ထူထောင်နိုင်ဖို့အခွင့်အရေးကောင်းဖြစ်စေခဲ့တယ်လို့မြန်မာပြည်မြောက်ပိုင်းအရေးနှံ့ဆက်တဲ့ဝါယန်သတင်းစာဆရာဘာတေးလစ်တနာက၎င်းရဲ့ရှေးရီကန်ဒေတာဘိန်းကုံသွဲမှုခြုံငုံသုံးသက်ချက်ထဲမှာထည့်သွင်းရေးသားခဲ့ပါတယ်။ကိုကန့်ကောင်းဆောင်ဥဖုံကြားရှင်နဲ့နောက်လိုက်များ1989ခုနှစ်မတ်လမှာဗမာပြည်ကွန်မြူနစ်ပါတီမှအဦးဆုံးခွဲထွက်ခဲ့ကြပါတယ်။ထို့ခွဲထွက်မှုအပြီးစစ်တပ်နဲ့ကိုကန့်တို့ငြိမ်းချမ်းရေးညှိနှိုင်းရမှာဗိုလ်ချုပ်ခင်ညွန်းကကိုကန့်သားဦးလော်စစ်ဟန်ကိုကြားဝင်ညှိနှိုင်းပေးသူအဖြစ်အသုံးချခဲ့ပါတယ်။အပြန်အလှန်အနေနဲ့ငြိမ်းချမ်းရေးပွဲစားလုပ်ခဲ့သူဦးလော်စစ်ဟန်ကိုဘိန်းထုတ်လုပ်ခြင်းနဲ့ရောင်းဝယ်ခြင်းတို့ကိုဗိုလ်ချုပ်ခင်ညွန်းကအခွင့်အလမ်းတစ်ခုအဖြစ်ပေးခဲ့တယ်လို့အမေရိကန်မူရစေဝါတိုက်ဖြတ်ရေးဌာနရန်ကုန်ရုံး DEA ရန်ကုန်ကဆိုခဲ့ပါတယ်။ထို့ကာလများမှာကိုကန့်ဒေတာထွက်ဘိန်းများကိုလာရှိုမန္တလေးရန်ကုန်ထိတည်ယူပို့ဆောင်ရေးဥလို့စစ်ဟန်က၎င်းရဲ့စစ်တပ်အဆက်အသွယ်များကိုအသုံးပြုခဲ့ကြောင်းနဲ့ထိုလမ်းကြောင်းများအစဉ်ပြေစွာဖြတ်တန်းနိုင်ဖို့ထိုစင်ကအရှိမြောက်တိုင်းတိုင်းမှုဗိုလ်မှူးချုပ်မောင်တင့်ကကူညီခဲ့တယ်လို့သတင်းစာဆရာဘာတေးလစ်တနာက၎င်းရဲ့ The Right Sound for the Communist Party of Burma CPP ဆောက်ထဲမှာထည့်သွင်းရေးသားခဲ့ပါတယ်။၎င်းက1989ခုနှစ်စက်တင်ဘာလထုတ်ထောက်လိုင်းရေးအစီရင်ခံစာတစ်ခုကိုကိုးကားဖော်ပြထားခြင်းဖြစ်ပါတယ်။ဦးလော်စဟန်ကကိုကန့်ငြိမ်းချမ်းရေးဆက်ဆက်ညှိနှိုင်းသူအဖြစ်လှုပ်ဆောင်ခဲ့ပြီးနောက်ပိုင်းမှာလည်းဗိုလ်ချုပ်ခင်ညွန့်ရဲ့တိုင်းရင်းသားရေးရာအကြံပေးအဖြစ်ဆက်၍ရှိနေခဲ့ပါတယ်။၎င်းကအာဏာရှင်စစ်တပ်ကိုချဉ်းကပ်ရမှာဗိုလ်ချုပ်ခင်ညွန့်တဦးတည်းသာမဟုတ်အခြားအာဏာရှိဗိုလ်ချုပ်မှုကြီးများနဲ့လည်းနီးကပ်ခိုင်မာတဲ့ဆက်ဆံရေးကိုတည်ဆောက်ခဲ့သူဖြစ်ပါတယ်။ဒုတိယဗိုလ်ချုပ်ကြီးမောင်အေးနဲ့နီးကပ်တဲ့ဆက်ဆံရေးရှိခဲ့ပြီးအာနာရှင်အကြီးအကဲဗိုလ်ချုပ်မှုကြီးဦးတန်းရွှေရဲ့နေပြည်တော်ရှိအိမ်ကိုလည်းဆောက်လုပ်ခွင့်ရခဲ့သူဖြစ်ပါတယ်။1996ခုနှစ်မှာကျင်းပတဲ့၎င်းရဲ့သားဦးထွန်းမြင့်နိုင်နဲ့စင်ကာပူနိုင်ငံသူဆက်ဆီလီယာအန်ဂျီတို့ရဲ့မင်္ဂလာပွဲမှာထိုစဉ်ကဟိုတယ်နဲ့ခီးသွားလာရေးဝန်ကြီးဒုဗိုလ်ချုပ်ကြီးကျော်ဖအပါဝင်အခြားဗိုလ်ချုပ်၃ဦးနဲ့အစိုးရအဖွဲ့ဝင်ဝန်ကြီး၄ဦးတို့တက်ရောက်ခဲ့တယ်လို့ဟောင်ကောင်ချီဆိုင်အေရှားစင်တနယ်မီဒီယာကရေးသားခဲ့ပူပါတယ်။ထို့ပြင်2006ခုနှစ်မှာပြုလုပ်တဲ့ဗိုလ်ချုပ်မှုကြီးဦးတန်းရွှေရဲ့သမီးမင်္ဂလာဆောင်ပါတီအကျွေးမွေးခန္ဓာကိုတာဝန်ယူစီစဉ်ပေးခဲ့သူတည်းလဲဦးလော်စစ်ဟန်ပဲဖြစ်ပါတယ်။ထို့သောစစ်တပ်ထိပ်သီးခေါင်းဆောင်ပိုင်းများနဲ့နီးကပ်တဲ့ဆက်ဆံရေးကိုတိစောက်ထားခြင်းကြောင့်ပဲ2004ခုနှစ်ဗိုလ်ချုပ်ခင်ညွန့်နေရင်အကျယ်ချုပ်နဲ့ဖမ်းဆီးခံရတဲ့နောက်ပိုင်းမှာလဲဦးလော်စစ်ဟန်ကဟန်မပြက်စီးပွားမပြက်စစ်ခေါင်းဆောင်တို့နဲ့ရှေ့ဆက်လက်တွဲနေနိုင်ခဲ့ခြင်းဖြစ်ပါတယ်။ဗိုလ်ချုပ်မှုကြီးဦးတန်းရွှေနဲ့သမ္မတဦးသိန်းစိန်တို့ရဲ့တရုတ်ပြည်ခီးစဉ်များမှာလဲဦးလော်စစ်ဟန်ရဲ့သားဦးထွန်းမြင့်နိုင်ကလိုက်ပါခွင့်ရရှိခဲ့ပါတယ်။အေရှားဝေါ်ကုမ္ပဏီတို့မဖြစ်လာခင်အချိန်1989ခုနှစ်အောက်တိုဘာလမှာကိုကန့် Export Import and Construction Company Limited ကိုဦးလော်စစ်ဟန်ကစတင်တည်ထောင်ခဲ့ပါတယ်။ထိုနှစ်မတ်လနဲ့ဧပြီလများမှာဦးလော်စစ်ဟန်ကကိုကန့်ခေါင်းဆောင်ဦးဖုံကြားရှင်နဲ့မြန်မာစစ်တပ်တို့ကြားငြိမ်းချမ်းရေးပွဲစားလုပ်ခဲ့ပြီးအောက်တိုဘာလမှာအဆိုပါကုမ္ပဏီကိုစတင်တည်ထောင်ခြင်းဖြစ်ပါတယ်။ထို့နောက်1992ခုနှစ်ဇွန်လမှာမြန်မာပြည်ရဲ့ထိပ်သီးကုမ္ပဏီအုပ်စုကြီးဖြစ်လာမဲ့အေရှားဝေါ်ကုမ္ပဏီကိုတည်ထောင်ပါတယ်။မွေးချင်း၈ယောက်ရှိပြီး1960ပြည့်နှစ်မှာမွေးဖွားခဲ့တဲ့ဦးထွန်းမြင့်နိုင်ကအေရှားဝေါ်ကုမ္ပဏီကိုတည်ထောင်ချိန်မှာအသက်30နှစ်နဲ့ဖြစ်ပြီးထိုစဉ်ကကုမ္ပဏီရဲ့အုပ်ချုပ်မှုဒါရိုက်တာဖြစ်ပါတယ်။အမေရိကန်အစိုးရကဦးထွန်းမြင့်နိုင်ဟာဖခင်ရဲ့မူရင်အင်ပါယာသို့1990ပြည့်နှစ်မှာစတင်ဝင်ရောက်ခဲ့ပြီးထိုမှစတင်ကမြန်မာပြည်မှာအချမ်းသာဆုံးသူတဦးဖြစ်လာခဲ့တယ်လို့ဆိုပါတယ်။အေရှားဝေါ်ကုမ္ပဏီတည်ထောင်ပြီးနောက်တနည်း1993ခုနှစ်ဧပြီလမှာအေရှားဝေါ်မိသားစုကကိုကန့် Import and Export Corporation ကိုအမေရိကန်နိုင်ငံအရီဇိုနာပြည်နယ် Scottsdale လိပ်စာနဲ့မှတ်ပုံတင်တည်ထောင်ခဲ့ပါတယ်။ထိုကုမ္ပဏီရဲ့ဒါရိုက်တာမှာဦးလော်စစ်ဟန်ရဲ့သမီး DC လို့ဖြစ်ပါတယ်။ထပ်မံ၍ထိုနှစ်ဇူလိုင်လမှာပဲစင်ကာပူရှိကိုကန့် Singapore Pte Limited ကို Shanghai လိပ်စာနဲ့မှတ်ပုံတင်တည်ထောင်ခဲ့ပါတယ်။ထိုကုမ္ပဏီကိုအမေရိကန်ဒေါ်လာ4.6 သန်းနဲ့စတင်လည်ပတ်ခဲ့တယ်လို့ The Burma Singapore Axis Globalizing the Heroin Trade Supply 1998မှာဖော်ပြထားပါတယ်။1994ခုနှစ်မှာတော့အေရှားဝါမိသားစုကအေရှားလိုက်ကုမ္ပဏီကိုမြန်မာပြည်မှာတည်ထောင်၍အေရှားလိုက်စူပါမားကတ်ကိုဖွင့်လှစ်ခဲ့ပါတယ်။ရန်ကုန်တောင်ကြီးနဲ့နေပြည်တော်တို့မှာအေရှားလိုက်ဈေးဝယ်စင်တာများရှိပါတယ်။ငြိမ်းချမ်းရေးပွဲစားလုပ်သည့်နှစ်မှာကုမ္ပဏီစားထောင်ခဲ့ပြီး၄နှစ်တာအတွင်းအမေရိကန်စင်ကာပူတို့အထိပါကုမ္ပဏီများထောင်ကငွေကြေးကွန်ရက်များချက်ထွင်နိုင်ခဲ့မှုကိုကြည့်လျင်ထိုငွေကြေးစည်းစိမ်မှုများမြည်သည့်နေရာမှာလာတယ်လဲဆိုသည့်မေးခွန်းများရှိမှာဖြစ်ပါတယ်။ထိုစဉ်ကဗမာဗိုလ်ချုပ်ကြီးများနဲ့မူရရာဇာများဟာ
Singapore ban long and Ubrego the Boja Nichai Kejabi. Lagano Muji Kawa Chamumia Low Sonaya, Queen Lampisi Gedelo, American Magazine Comfort Asian Quarterly Ma Popiake Bare. Togala Mimapima when a Singapore Yeni Mion and Mumiagale. Muji Gondo Dumia to a Bane Panaisinemia, a Tompu Wingo Yazi Gedelo Yitake Bare. Ulo Sehaye Ishawa Kumine Singapore Jasanemuga. Muji Gondo Mumiama Topola and Wiji Miago. Dia when Yeni Mion and Mumia appear Yazi Gedelo. American Channel Limapite, Leslie Keane, Dennis Banstein, Oga Yita Kevare, Utumina Yesini, Singunangadu Cecilia and GD, Tiamu and Bansanit Kugo Low Songabi, Mimabima Muyasewa Yangwe Mune, Sasadi Mujimia, Singudo Yoshi Nayi, Lanjaku Pisi Gede Sure, American Soya Yashi Uye, Pioso Jago, Kuka Yita Jale Pawan Kevare, Cecilia and Jigo, Utumina, the Tanguya Goze Chokunima Letter Kajin Pibi, Yangoma Jimbare Mingala Puema, Singapore and Mia, Senonga, Lien, Nasine, Yola, Gejadelo, Atapa, Sangbama, Yida, Popia, Tavare, Utomianaha, the Gong in on Puget, the Tongkuya, Guse, Chaku, Nemawe, Ishawa Port Management Company Limited Go di Tombi, Ishawa Segango, Logango, Yashigare, the Satesso de Lo, Tot Nemawe, Trader Hode, Shiku Suli, Shangri-La Hode Gule, the Sinkan, Gantrider, Pier Bowen, Logango, Yashigare. ထောင်၉၉၆ခုနှစ်အောက်တိုဘာလအတွင်းအော်စတြေးလျယုတ်တန်လိုင်း SPS ကစင်ကာပူစလင်းဆိုတဲ့အမည်နဲ့ယုတ်တန်အစီအစဉ်တစ်ခုကိုထုတ်လွှင့်ခဲ့ပါတယ်။ထိုယုတ်တန်ထုတ်လွှင့်မှုမှာစင်ကာပူအစိုးရပိုင်ဂါဗာမန့်အော့စင်ကာပူအင်ဗက်စမန့်ကော်ပိုရေးရှင်း GIC ရဲ့မြန်မာရန်ပုံငွေသည်မွေးရေးဆေးဝါးရောင်းဝယ်မှုများနဲ့ဆက်စပ်နေတဲ့ဥလို့စစ်ဟန်ရဲ့ဥထုံးမြင့်နိုင်တို့တားဖပိုင်ဆိုင်
ဒီကနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာကတော့ဒီကနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာကတော့ဒီကနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာကတော့ဒီကနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာကတော့ဒီကနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာကတော့ဒီကနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာကတော့ဒီကနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာကတော့ဒီကနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာကတော့ဒီကနေ့က
Government Jersey Limited, KIMJ PP, GIC ga share 22.5 ya gain no. Thosin ga American dollar 7 tan thawin pain sai ne lo Singapore asoya ga so ga ba de. Acha share shin ne. Ajo myat khan sa kwin shi de ngwe jee thawin tha do myama, Elico International, British Company Limited kaw ran ko ne, Swiss Bank Corporation no pa win ga ba de. Singapore asoya ga byan le phye shin ga di ma, GIC ya shi ga ထိုးစီမံကိန်းရင်းနှီးမြှုပ်နှံမှုကော်မတီတွင်သာပါဝင်ကြောင်းနှင့်စောဖြတ်ချက်များကိုဥဆောင်ကုမ္ပဏီ Sawi Isha personality or Chinese descent, a biographical dictionary one saw ma. Trader Hode Yini Munamu ma. Isha wa komni ga da se ya gai nong pa wene lo yida pobya ta ware. Achado Singapu Yini Munamu ji tko apie, Smart International PDE Limita ga le. Tone da taong ko ya goze chaku ne ma be. Dilwa na isa mu pun yo ye zong taong ya lo song ga be. Isha wa komni go chaser ke le lo. American Janelle Leslie Kiyane Dane Bernstein no ga yida ke ware. The Tongue Yakuza Chakune, Zona the Sekuinito, Singapore Drinza, the Straight Times Rema, Soba Simagin Yeni Munamudrin Pashike Bare.